Pyongyang soya sanji lakkan sadang ni taong Korea bachang ni miao Korea bako pilo kere kaisa ne patalo. Aku chay ma na nga nga cha de ma mure si ne dalo. Di lakkan sadang ni go pilo de miao Korea bibi re gole. Miao Korea na nga dhari ga dhoda da ji pietin ni dhari le shibare. Di lakkan sadang ni go ro miao Korea ga ni taong Korea bako pabyang kolong duri ne. Acha ta chwa lo sha duri ga miao Korea bachang go pilo ke chara ba. Miao Korea bachang ma ro ari lakkan sadang ni go miao Korea na nga dhari pashu ni jaya ba re. Jola Chaya Nimaro, Pyongyang Mu Lunge Ban Uyen Lahabin Gaza Yoma Bulote, Miao Korea Bibirigo, a bidding show charity Suwewe Takuma, Miao Korea Lungeri Teo Lakebi, Miao Korea Bibirigo, Doda the G Pitin Twagel Jabare, Miao Korea Mularan Chang Siamata Upite, Yuyo Miga, Akulu, Piotaware. Miao Korea Gane, Tabiedare, Pepian Colon Turiha, to get out Lupin, the Sapodi Babe. သူတို့ဟာသူတို့ကြီးပြင်းခဲ့တဲ့အမိမျိုးကိုတစ္ဆာဖောက်ခြေစုံကန်သွားကြသူတွေပါခုကြတော့စစ်တပ်နင်းနမိတ်ညင်နာအထီလာပြီးကျမတို့ခေါင်းဆောင်ရဲ့ဂုံတိတ်ခါညွှန်းနှွှန်းအောင်နဲ့ကျမတို့နိုင်ငံကိုထိခိုက်အောင်လို့အပြစ်ပြောရကြတယ်ပေါ့လေဒါမျိုးတော့ကျမတအားစိတ်ဆိုးမိပါတယ်ကျမတို့နိုင်ငံကိုတစ္ဆာဖောက်သွားတဲ့ဒီတစ္ဆာဖောက်တွေဟာဘယ်နေရာမှမကောင်းကောင်းနေနိုင်မှာမဟုတ်ဘူးလို့က
တို့ကိုအမြင့်ပြတ်ချိန်မုံပြရမယ်လို့ကျွန်မထင်ပါတယ်လူငယ်အသင်းတာဝန်ရှိသူတဦးဖြစ်တဲ့ကီအီဟော့ကလည်းအခုလိုပြောပါတယ်ပါတီနဲ့ခေါင်းဆောင်ကြီးရဲ့နှွေးထွေးတဲ့စောင်းရှောက်မှုအောက်မှာကြီးပြင်းလာခဲ့တဲ့လူငယ်အသင်းတာဝန်ရှိသူတယောက်အနေနဲ့ပြောရရင်တော့ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာအဓိကခံယူချက်ကိုစောကားတဲ့ဒီလိုလူချင်းတွေအားလုံးကိုကျွန်တော်ရိုက်သက်ပေးသွားပါမယ်ပြုံရင်စိတ်တက်ကသူចောင်းသားတူဖြစ်တဲ့အိုချန်ဟော့ကလည်းအခုလိုပြောပြသွားပါတယ်ခင်ဗျာသူတို့တကယ်တော့တော်တော်ကိုယူနေကြသူတွေပါဒီမြောက်ကိုရီးယားပြည်ပြည်တွေဟာတကယ်လဲလူနုံလူပြင်းတွေအပေကန်တွေပါသူတို့ဟာသူတို့ကိုမွေးထုတ်ပေးခဲ့တဲ့မိဘတွေကသာမကပဲသူတို့ရဲ့အမိမြင်တဲ့ပြည်သူတွေကိုတစ္ဆာဖောက်သွားကြသူတွေပါနောက်ပြီးဒီလိုလူပြင်းတွေကိုအားပေးထောက်ခံနေတဲ့သူတွေကတော့ပိုပြီးတော့ယုံညံ့တဲ့စိတ်ရှိတဲ့လူဆိုးတွေဖြစ်တယ်လို့ကျွန်တော်ထင်ပါတယ်တကယ်လို့များကျွန်တော်စီမှာအခုချိန်တော်လိုင်းကြီးလက်နက်တွေတာရှိမယ်ဆိုရင်ဒီလိုလူဖြစ်မျိုးတွေကိုရှင်းပြသွားမှာပါဒီလိုလူတွေကတကယ်တော့ community water ဆန့်ကျင်မှုနဲ့ညှစ်ထေးနေတဲ့မြေပေါ်မှာ USC ဆိုတဲ့မကောင်းတဲ့မြေဩဇာနဲ့ကြီးပြင်းလာခဲ့တဲ့ပေါင်းပင်လူစားတွေပါ